တော့ဒီမှာအကြီးကြီးရေတွေ့လားကျောက်ဖစံနေပေါ့နော်อืมကျောက်ဖစံအကြီးကြီးရေနော်အရင်ညနေဒီမှာဒီမှာလိုက်ခဲ့လားဟယ်လိုအားလုံးပဲမင်္ဂလာပါကျော်စက်ကဖူဘလော်လီယာနေပြီပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျော်စက်ကဒါငွေဆောင်ရောက်နေရပါတော့ကျော်စက်အခုရောက်နေရတော့ငွေဆောင်ဒီမှာစင်နာပွိုင့်ပေါ့နော်ဒီမှာ B resource မှာရောက်နေတယ်ဒီမှာကျော်စက်တဲမှာပေါ့နော်အဲ့တော့ကျော်စက်ဒီနေ့တနေ့လုံးဒီမှာ beach မှာဘယ်ရီသွားမလဲဘာရီစားမလဲဆိုတော့ကျော်စက်နဲ့အတူလိုက်ပြီးတော့ကြာတော့ကြည့်လိုက်ကြမယ်နော်အားလုံးပဲသွားကြမယ်လားအရင်လောက်လိုက်မယ်နော်ဟုတ်မင်္ဂလာပါဟုတ်ဟောဒီကမှာနော်မာအဲရေကူးကန်ကြီးရောဟိုမှာဆိုလို့ရှိရင်ပေါ့နော်ပင်လယ်ရောတစ်ခါတက်မြန်မာရမ်းလာပဲရှုခင်းနေရဒီခန်းနော်ကျော်စစ်ကတော့ကမ်းခြေရောက်တုံးဆိုတော့ပင်လယ်ကြီးကိုကောင်းကောင်းမြင်ချင်လို့ပေါ့နော်စီယူခန်းကိုယူထားပါတယ်အခန်းထဲကနေလည်းပင်လယ်ကြီးကိုကောင်းကောင်းလှမ်းပြီးတော့မြင်ရတယ်ဆိုတော့မိုက်တယ်နော်ဟိုအခုမှပဲနေလို့ကောင်းသွားတော့တယ်ကျော်စစ်ဒီမှာရောက်တုံးဆိုတော့ကျကမ်းခြေကိုတန်းပြီးတော့ကျတော့ဆင်းလိုက်အောင်ပဲပေါ့နော်အဲ့တော့အဝတ်ဝင်ပြီးတော့လဲလိုက်အောင်ပဲအင်းလေလဲပြီးသွားပြီဆိုတော့ကြာတော့ဟိုမှာကမ်းခြေကိုဆင်းမယ်ပေါ့နော်ဟိုမှာလဲဆိုင်လေးရှိရဲဆိုတော့ကြာတော့ကျော်စစ်နဲ့သွားပြီးတော့ကြာတော့ကြည့်ကြမယ်။အုံးရင်တောင်ရင်နဲ့ကမ်းခြေမှာသွားပြီးထိုင်မယ်ပေါ့နော်လာလိုက်ခဲ့။ဒီကနေ့လည်းနေဆင်း။အုံးအင်းဒီကလည်းချိုးပြီးအရန်တောက်လို့ကောင်းတာပဲ။တံပတ်ချုပ်ပေါ့နော်အဲကမ်းခြေရောက်တော့တံပတ်ချုပ်တောက်မယ်။တတိအရှင်ဆိုတော့ကြည့်လိုက်လို့ရှိရင်စူးလေးရလောက်မယ်။အော်ဟုတ်嗯老子的。走你到没不能。嗯。清中中你呢到了高呢在丹麦亚丁呢ရိုက်တင်နေပါတခါဆက်ပေးရပါတော့ရောက်တုံးဆိုကြကျော်စစ်တောက်လိုက်ပြီအဲကျော်စစ်ဒီမှာဟိုတယ်မှာခမင်းဆောင်မယ်ပေါ့နော်လမ်းစားမယ်ကျော်စစ်နဲ့အတူအားလုံးပဲလိုက်ခဲ့ပေးအောင်နော်သွားကြမယ်ကဲဘိုက်တွေလည်းအရန်စာနေပြီပေါ့နော်ဒီမှာကျော်စစ်နေ့လယ်စာလေးစားပါမယ်အဲဒါကတော့ဒါပင်နေစာအစုံပေါ့နော်ဒီမှာပင်နေစာဘန်လေးလုတ်ပေးထားတာပေါ့နော်ကျော်စစ်ဒါပြင်ခိုင်းထားတာပါပြီးတော့ဒါလေးကတော့စမတုတ်ပါဒီမှာစမဒါပဇွန်ကင်းပဇွန်ကင်းလေးပေါ့နော်မပစုံကင်းလေးပါတော့ပင်လယ်စာခယူးစီပေါ့နော်အဲပင်လယ်စာခယူးစီပြီးတော့ဒါလေးကကြတော့ငါတက်မြားပေါင်းပေါ့နော်ဟိုးชูนี่เอาไว้มาเดี๋ยวคิวซ่าแม่คิวคิวมาโอ้โอ้เสียไหมซาบองขมยะอะไรชื่อนี่ကျွန်တော်ဒီဟိုတယ်ကကြာငွေဆောင်မျိုးထဲမှာပဲပေါ့နော်မျိုးထဲဆိုဒီနားစားတောက်ဆိုင်ကြီးကိုဈေးနေတယ်နီးရဲ့
ပြီးရင်ကျော်စစ်အပြင်နဲ့ထွက်ပြီးတော့ကြည်အောင်မယ်နော်လိုက်ခံအောင်ကျော်စစ်နဲ့မဘာရီရလဲပေါ့ဒီနားလေးမှာပေါ့နော်ကျော်စစ်ကြည့်မယ်ဆက်စုမယ်ပြင်နေသားလေးใช่มั้ยยังแลซ่าลูกกองเนี่ยไบค์ก็แลชั้นท่าเอาเหมือนปะเนาะญาซ่าแลซ่าเอาเหมือนสรุปว่าจ้ะรอพี่เองแลชอบจีเอาเหมือนสรุปว่าจ้ะรอพี่รู้สิเนี่ยมาซีดั้นนี่ปะเนาะดีหน้าใส่นี่แลชอบพี่แล้วจ้ะรอปัดจีจ๋าแมแล้วจอสเนี่ยดูอารมณ์แมตั้วจ๋าแมเนาะนี่แลซ่าซ่าพี่ไปสรุปว่าจ้ะรอจอสดีมาไบค์แลฉองตั้วเอาปะเนาะดีมาหมู่เร้โอปัดจีเอาเหมือนปะหมู่เร้มาเว้ยสรุปว่าปะเนาะจอสดูอาชีพโอถั่วไล่ดันเนี่ยซ่าตอกใส่ดั้นนี่ซีดั้นนี่ชื่อเนี่ยตัวดีมาโฮเทลชื่อโอถั่วตาเนี่ยปะเนาะดีโหลမျိုးอาชีพมาเลยดีมาใส่นี่ชื่อเนี่ยปะเนาะใส่นี่ปะซุนจောက်ดิบายดีโหลမျိုးนี่แหละเวลุยะเอแซไบบายဆိုလို့ရှင်ตัวอရှင်ปะเนาะอရှင်แกนเนี่ยปะเนาะยาวหน่ายชื่อเนี่ยจอสเนี่ยดูตั้วจีอ่ะล่ะอะมาหัวปินเลซาลีอิจิโลยะล่ะไม่ดีเอาเลยตัวออดิมาตัวกระแนอရှင်นี่เลยปะเนาะอลินเนี่ยดีมานี่มาอิจิมาอရှင်นี่ปะเนาะดาမျိုးนี่ဒါဆိုကျွန်တော်တို့ဟိုတယ်မှာလဲဝယ်ပြီးတော့ကြတော့ချက်ခိုင်းလို့ရရယ်ပေါ့เนาะအဲ့တော့ဒီမှာအရှိလေးရင်မဲဒီမှာထွက်လာပြီးဝယ်လို့ရရယ်ဒီဆိုင်လေးမှာဝယ်လို့ရရယ်ဩဒီမှာသူတို့ကင်ပြပေးရရယ်အမားပဲကင်ပြပေးလိုက်တော့ဒီမှာအကြီးကြီးတွေ့လားကြောက်ပစွန်နေပေါ့เนาะကြောက်ပစွန်အကြီးကြီးကြောက်ပစွန်ကြီးဒီမှာဒီထက်အကြီးကြီးလည်းရှိရယ်ပေါ့เนาะဒါကျွန်တော်တို့ဒါကိုယ့်ကိုဒီရှိမှာလာဝယ်လာဝယ်ပြီးလို့ရှိရင်ဒီဟိုတယ်မှာချက်ခိုင်းလို့ရရယ်အဲ့လိုမျိုးကိုယ့်ကိုစားကျင်တယ်ဆိုလို့ရှိရင်လည်းချက်ခိုင်းလို့ရရပေါ့เนาะအရန်စုံနေပစွန်ကြောက်တွေရောပါရောရတယ်ဒါစမကြောက်တွေပေါ့เนาะဒီမှာစမကြောက်တွေစားမပါဘူးဒါရေဆိုလို့ရှင်တုတ်စားလဲရရယ်เนาะဒါဒါလေးယူမယ်ဒါစမကြောက်ဒါဟိုပါပြော50တာပေးပါလားဟုတ်50တာဘယ်လောက်တော့50တာဆိုတော့3,250ဟုတ်50တာယူလိုက်မယ်အဲ့ရယူမယ်เนาะဒါဆိုလို့ရှင်ဒီမှာစမကြောက်တွေဟုတ်ကဲအဲ့တော့ဒီမှာပင်လေစာရီလာပြီးဝယ်ပြီးတော့ကြာတော့ဟိုတယ်မှာချက်ပြီးတော့ကြာတော့စားမယ်ပေါ့နော်အခုတော့ညနေရောက်ပြီးဆိုတော့ကျန်းကျေစင်မယ်ပေါ့နော်ရေကူးကမှရေကူးမယ်ပေါ့နော်အားလုံးပဲလိုက်ခဲအောင်သွားမယ်နော်ညနေပဲဆိုလို့ရှင်ရေချိုးလို့အရန်လာရယ်ပေါ့နော်ဒီမှာရေချက်အကျဲကြီးပဲဒါဆိုကျွန်တော်တို့ခြေပြားအောင်ထောက်ထားရယ်ပေါ့နော်ပြီးရင်ဒီဘက်မှာလုံးเนี่ยอ่ะวะครับก๋านจีโอแล้วแล่นนี่เนี่ยอ่ะมันจะอย่างละก๋านเนี่ยมีเปลี่ยนเลยนะสุดแล้วคือเนี่ยอ่ะวะเนาะก๋านละไอ้ตัวนี้เป็นแกอะคือเนาะก้านจีซิ้มแห่ป่ะเนาะเอ้ดีมาจ้ะเราดีตัวไอ้ลูกสายไงแล้วซี้โลยาได้ตะนายโยตัว3,000เนี่ยดีล่ะซี้โลยาได้พี่หูมาตีดียอเว้ยพุ๊กดิดาမျိုးนี่แล้วซี้โลยาได้ไล่แค่ล่ะยามกูแตกกูยีแล้วมกูแตกกูเยกูแตกได้หรือแล้วไม่พอโอ้มาจะได้ขอเดี๋ยวมาอะกูจะเสยเยชูโลเลยพี่ตัวนี้จะทีนาตั้วซ่าแม้อารมณ์แม้จะเสเนดูไลค์แค่บ่าวล่ะตั้วจ้ะแม้ကျော်စစ်ကတော့ဒီနေ့ညတော့ဒါကန်းချီကိုရောက်တော့မှာပေါ့နော်ကျော်စစ်ကအသားကင်လေးစားမယ်ပေါ့နော်ဒီမှာအသားကင်ကိုလုံးဝဒီမှာလုံးဝညှော်နှံ့နေပါလေကင်းกว่าတည်ရမလားဒီမှာကျတော့အဲကန်းချီမှာဆိုဘီချ်မှာကျတော့လွတ်လွတ်လပ်လပ်ပဲအသားကင်စားမယ်ပြီးလို့ရှိရင်ဒီမှာအဲပင်လယ်စားတော့မပါမဖြစ်ပေါ့နော်ဒီမှာကန်းချီရောက်နေတာဆိုတော့ဒါကတော့ဒီမှာရေပွဲနဲ့ပေါ့နော်ရေပွဲနဲ့ပြီးငါးနဲ့အဲဒီလိုမျိုးလေးဒါချင်းဆက်ချက်တာလေးရယ်ဒါကကျတော့chicken ကိုသူကချက်သားအောင်မှာပေါ့နော်ဒီမှာ cheese နဲ့ပေါ့နော်ဒါလိုမျိုးလေးချက်ထားလေးရယ်ဒါလေးရယ်ပြီးလို့ရှင်ဒါလေးရော Korean Army Stew ပါ Korean Army Stew ကတော့ share ပဲနော်ဒီမှာ cheese တွေလည်းအများကြီးပဲဒီမှာကျဒီ hotel မှာကျ Korea စာတရုတ်စာရရယ်ပေါ့နော်ဒါဆိုကနောက်ရက်ကျမှကန်းချီမှာကိုယ့်ကိုကိုဟိုအပြင်မှာပေါ့နော်ဝယ်ပြီးတော့ကျတော့ချက်ပြီးတော့ကျတော့လည်းဒီမှာစအောင်မယ်ချက်ခိုင်းလို့ရရယ်ပေါ့နော်ဟာဝတ်သားပေါ့နော်ဝတ်သားကိုသူတို့နှက်ပေးထားပါပေါ့နော်အမေစားမယ်ဒီမှာကန်းချီမှာပေါ့နော်တောက်တက်တဲ့သူဆိုလို့ရှိရင်လည်းအဲဆိုဂျူးလေးနဲ့တို့ပေါ့နော်ဘီယာလေးတို့နဲ့ပေါ့နော်ဒါမျိုးလေးတွေလည်းတွဲတောက်ပြီးတော့ကြာတော့စားလို့ရတယ်ဆစ်ကတော့မတောက်တော့ဘူးပေါ့နော်ရေပွဲနဲ့ဒီမှာပြီးငါနဲ့အဆက်ချက်ထားပါပေါ့နော်ဒါလေးစားပါမယ်အားလုံးပဲစားကြပါအောင်ခင်ဗျဟုတ်ပါအစက်ကလေးမိုက်တယ်သူ့အနှစ်မိုက်တယ်
Cái này. ก็เอาเนาะชิสเนี่ยป่ะเนาะอืมปูปูนี้เนี่ยตัวเจ้าอู้ปูป่ะเนาะเจ้าอู้ปูเนี่ยตัวปูปูนี้เนี่ยซ้าลูกอย่างก่อนเนี่ยอืมอืมอ่ะไม่ซูเลยจ้ะมาตัวตาเปียอีกแล้วเนี่ยไปเดียว เศร้าเลยยังกางเนี่ยบ่เนาะอ๋อดีฮอเทลอาจารอตัวอยู่แรงมาชีดาบ่เนาะงูเศร้าอยู่แรงมาสัวจารอใส่ชาเลยบ่เนาะพี่ว่าดีพี่น้ามาสูรุษเนี่ยใส่นี่เลชีเลยพี่เอ็นเสื้อจูเลดีสูรุษเนี่ยยังกางเนี่ยบ่เนาะเนื้อเสื้อลีนายเสื้อจูเลดีออกมาเอเชียเดียวน่าดีออกบ่เนาะดีชาเสื้อจูเลดีสูรุษเนี่ยเลยดีชาท่าปีเลยบ่เนาะพี่ว่าดียี่สิบใบเลยไม่ชิวบ่เนาะยี่สิบใบไม่ชิวเจ้าสาวนี่ไม่ชิวทีนี้อาสูรุษเนี่ยยังกูไปก
ပါမယ်ဒီနေ့တော့တနေ့လုံးကျဆက်ကစားချင်တာရယ်စားလဲချင်တာရယ်လဲလက်ပြီးဆိုတော့ကျတော့အခုခန်းမှာအားယူရမယ်ပေါ့နော်အဲကျဆက်ကဒီနေ့ဘလော့လေးကိုအစားအဆုံးကြည့်ပေးကြရယ်သူတယောက်ချင်းစီကိုလည်းကျေးဇူးများကြီးတင်ပါရယ်ကျဆက်ကနောက်ဘလော့ဆက်ရှင်လေးမှာလည်းပြန်ပြီးတော့ကျတော့ပြန်ဆောင်ကြပါမယ်အကဲဒီဝေးဆောင်ရောက်ခဲ့တဲ့ဆိုလို့ရှင်လည်းအခုဒီကျဆက်တဲတယ်ပေါ့နော်စင်နာပွိုင်းဟိ